ယူရို2024ပြိုင်ပွဲအုပ်စုနောက်ဆုံးပွဲစဉ်မှာစကော့တလန်အသင်းကိုယ်တော်မှဂန်းနဲ့ထိခိုက်မိပြီးမျက်နှာမှာပြင်းထန်တဲ့ဒဏ်ရာရရှိသွားခဲ့တယ်။တိုက်စစ်မှုဗာဂါဟာဆေးရုံမှာအခြေအနေတည်ငြိမ်နေတယ်လို့ဟန်ဂေရီဘောလုံးအဖွဲ့ချုပ်ကအတည်ပြုခဲ့ပါတယ်။ဟန်ဂေရီအသင်းကစကော့တလန်အသင်းကိုတကူးခိုးမရှိတဲ့အနိုင်ရရှိခဲ့တယ်။ယူရို2024ပြိုင်ပွဲအုပ်စုနောက်ဆုံးပွဲစဉ်မှာဟန်ဂေရီအသင်းတိုက်စစ်မှုဗာဂါဟာထိခိုက်မှုကြောင့်ကိုယ်ရဲ့အသွင်းမှာအချိန်အကြာကြီးကုသမှုခံယူခဲ့ရတာပါ။ဂန်းနဲ့ဘာဂါတို့ဟာဒီပွဲစဉ်ရဲ့ပွဲချိန်68မိနစ်မှာဆိုဘော့လိုင်းကန်တင်ပေးခဲ့တဲ့ပြစ်ဒဏ်ပေါ်မှာထိခိုက်မိခဲ့တာဖြစ်ပြီးဟန်ဂေရီအသင်းဘော်တွေဟာဆေးရဖွဲ့ကိုအမြန်ဆုံးလာရောက်ဖို့အချက်ပြခဲ့တာဖြစ်ပါတယ်။ဟန်ဂေရီအသင်းကောင်းဆောင်ဆိုဘော့လိုင်းဟာခန်းစဉ်ကိုဆေးရဖွဲ့ဝင်နေတဲ့အတူကွင်းထဲကိုတည်ဆောင်လာခဲ့တယ်လို့ဘာဂါကုသမှုခံယူနေချိန်မှာအသင်းဘော်တွေဟာပြစ်ဒဏ်တွေမြင်တွေ့ခြင်းမရှိအောင်အကာအကွယ်ပေးခဲ့ကြတာပါ။အဲ့ဒီနောက်မှာဘာဂါကိုဆေးရုံအနှံ့အမြန်ပို့ဆောင်ခဲ့ရတာဖြစ်ပြီးအခုအချိန်မှာတော့အခြေအနေတည်ငြိမ်နေပြီလို့ဟန်ဂေရီဘောလုံးအဖွဲ့ချုပ်ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဘာဂါဟာမျက်နှာမှာအယိုးတွေအများအပြားကျိုးသွားခဲ့ပြီနော်ခွဲစိတ်ကူးသားမှုခံယူရတော့မှာပါဟန်ဂေရီအသင်းနီးပြမာကိုရော့စီကလူတိုင်းကသူ့အခြေအနေအတွက်စိုးရိမ်ခဲ့ကြပြီဆရာဝန်တွေအနေငယ်နောက်ကျပြီးမှရောက်လာတဲ့အတွက်လည်းစိုးရိမ်ခဲ့ကြပါတယ်အခုအချိန်မှာဘာဂါအဆင်ပြေပါတယ်သူဟာအယိုးကျိုးသွားခဲ့တာကြောင့်ခွဲစိတ်ကူးသားမှုခံယူရပါမယ်သူဟာကျန်းမာနေပြီအရေးအကြီးဆုံးကသူကျန်းမာနေဖို့ပါလို့ပြောခဲ့ပါတယ်စကော့တလန်အသင်းကိုအနိုင်ရခဲ့တဲ့ပွဲအပြီးမှာဟန်ဂေရီအသင်းကောင်းဆောင်ဆိုဘော့လိုင်းဟာဘာဂါရဲ့ဂျာစီကိုဝတ်ဆင်ထားခဲ့တာပါ။ဟန်ဂေရီအသင်းဟာဒီနိုင်ပွဲကြောင့်အုပ်စုပွဲစဉ်တွေကစားပြီးမှရမှတ်သုံးမှတ်နဲ့တတိယနေရာမှာရပ်တည်ခဲ့တာကြောင့်အကောင်းဆုံးအုပ်စုတတိယနဲ့နောက်တစ်ဆင့်တက်နိုင်မလားဆိုတာစောင့်ဆိုင်းရအောင်မှာဖြစ်ပါတယ်။